မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ28ရက်နေ့အတန်လွင့်အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီလာဒီနေ့သတင်းတွေထဲမှာတော့ဂရီနီပြည်နယ်ဒီမော့ဆိုအနောက်ဘက်ခြမ်းတနေရာမှာမနေ့ကညနေပိုင်းကလေကြောင်းနဲ့ဘုံကျဲခံရပြီးလူတစ်ယောက်ထိခိုက်ဒေဆုံးခဲ့ပါတယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်ကျေးရွာတစ်ခုကနေအိမ်တချို့ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဝင်ရောက်ဖျက်ဆီးသွားခဲ့ပါတယ်။တရင်းလွားရီတဲမှာတော့ချင်းပြည်နယ်ထန်တလန်မြို့နယ်တလန်လိုကျေးရွာကိုစစ်ကောင်စီကမနေ့ကနေ့ကင်းပိုင်းမှာမြေပြင်မှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်မှုမှာထိခိုက်ဒေဆုံးမှုကဘလောက်ထိရှိခဲ့ပါသလဲခမည်အမျိုးသားနေကိုဘသူတွေကဘလို့ကျင်းပခဲ့ကြပါသလဲဆိုတာနဲ့မုံပြည်နယ်ကြိုက်မရောအကျဉ်ထောင်တဲမှာအပူချိန်မြင့်မာတဲ့ဒဏ်ကိုနိုင်ငံရေးအကျဉ်းသားတွေဘလို့မျိုးခံစားနေကြတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ Greenivi Timoso နောက်ဖက်ချမ်းတနေရာမှာ April 29ရက်နေ့ည7:00ချိန်လေးကျောင်းနဲ့ဘုံကျဲခံရပြီးလူတစ်ယောက်သေဆုံးပြီးတော့နှစ်ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်သေးဆုံးသူကတော့အမျိုးသားတယောက်ဖြစ်ပြီးထိခိုက်ဒဏ်ရာရှိသွားတဲ့သူကတော့အမျိုးသမီးတွေဖြစ်ကြတယ်လို့ဘုံကျဲတက်ခိုက်ခံခဲ့ရတဲ့နေရာကိုရောက်ရှိတဲ့ဒေသခံတယောက်ကကန္ဒရာဒီတိုင်းကိုပြောပါတယ်တိုက်ပွဲဖြစ်တာမျိုးမရှိဘဲလေကျောင်းကနေတစ်ကြိမ်လာရောက်ဘုံကျဲသွားခဲ့တာဖြစ်တယ်လို့လည်းဆိုပါတယ်အဲ့ဒီချိန်မှာဒီမော့ဆိုနောက်ဖက်ချမ်းကိုစစ်ကောင်စီကလည်းနဲ့ကြီးတွေနဲ့ဆက်လုံခန်းအဆက်မပြတ်ပစ်ခတ်တာမျိုးတွေရှိခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်ပြီးခဲ့တဲ့ April 25ရက်နေ့နေ့လယ်7နာရီချိန်မှာလဲဖဲခုံမြို့နောက်ပဲ့ချမ်းဆောင်းဖွေးရွာဆေးရုံကိုစစ်ကောင်စီကလေကြောင်းနဲ့တိုက်ခိုက်ခဲ့ပါတယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်မစွပြန်ရွာကနေအိမ်တချို့ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဝင်ရောက်ဖျက်ဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။ April 29ရက်နေ့စစ်ကောင်စီတပ်ရဲ့တပ်မ33လက်အောက်ခံခလာရခွန်6ကဗိုလ်မှူးစော်မောင်ဦးဆောင်တဲ့တပ်ဖွဲ့ကမစွပြန်ရွာမှာရှိတဲ့အရတားပြည်သူတွေရဲ့နေအိမ်တချို့ကိုဝင်ရောက်ဖျက်ဆီးသွားတာဖြစ်ပြီးအရတားပြည်သူတွေရဲ့နေအိမ်တွေထဲကငွေတွေကိုလည်းယူသွားတယ်လို့ဒေသခံတယောက်ကပြောပါတယ်။စစ်ကောင်စီတပ်ကမစွရန်ရွာတဲ့ကိုမနေ့ကမနေ့9နိုင်ဝင်းကျင်လောက်မှာတစ်ကြိမ်ညနေ9နိုင်ဝင်းကျင်လောက်မှာတစ်ကြိမ်ဝင်ရောက်စီးနှင်ခဲ့ပြီးအိမ်နဲ့ဈေးဆိုင်9လုံးကိုလည်းဖျက်ဆီးသွားတယ်လို့ပြောပါတယ်ဖကမြို့နယ်မှာစစ်ကောင်စီတပ်ကမတ်လကုန်ပိုင်းကစပြီးမစွပြန်မတဲ့ရန်ဆန်ကာရွာမှာရှိတဲ့နေအိမ်တချို့မှာ KIA PDF နဲ့ပတ်သက်ဆက်နွယ်မှုရှိတဲ့ဆိုတဲ့စွပ်စွဲချက်နဲ့ဝင်ရောက်စီးနှင်မှုတွေကိုဇက်တိုက်လုပ်နေတာဖြစ်ပါတယ်စစ်ကောင်စီတပ်ကဖကမြို့နယ်အတွင်းအစုလိုက်အပြုံလိုက်ဖမ်းဆီးမှုတွေဇက်တိုက်လုပ်နေတဲ့အပြင်စစ်ကြောင်းထိုးစစ်ရေးလှုပ်ရှားမှုတွေပုံမလုံဆောင်လာတာကစစ်တပ်အနေနဲ့လက်မလွတ်နိုင်တဲ့နေရာဒေသတစ်ခုဖြစ်လာတာကြောင့်ဖြစ်တယ်လို့ဖကမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်ဟိမင်းကပြောပါတယ်ကရင်ပြည်နယ်တန်တောင်မြို့ကိုလည်းနဲ့ကြီးတွေနဲ့ပြစ်ခတ်တာမျိုးမလုပ်ကြဖို့တန်တောင်မြို့ပေါ်ပါတာပေါင်းစုံကော်မတီကတောင်းဆိုခဲ့ကြပေမဲ့ဒီနေ့ဒီချိန်ထိပြစ်ခတ်ခံရဆဲဖြစ်တယ်လို့မြို့ခံတွေကပြောပါတယ်ပြီးခဲ့တဲ့မတ်လအတွင်းစစ်ကောင်စီတနင်္ဂနွေနိုင်မှုတွေပြုလုပ်ခဲ့ကြပေမဲ့လည်းဒီနေ့ဒီချိန်ထိပြစ်ခတ်နေဆဲဖြစ်တယ်လို့မြို့ခံတွေကပြောပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ29ရက်နေ့ကစစ်ကောင်စီနဲ့ဒေသခံကကွယ်ရေးတပ်ဖွဲ့တို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့တဲ့နောက်စစ်ကောင်စီကတန်တော်မြို့တွင်းကိုလည်းနဲ့ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်ခဲ့တာကြောင့်ဒေသခံတွေနေရက်ဆွန့်ခွာထွက်ပြေးခဲ့ရပြီးတဲ့နောက်လုံခြုံစွာနေရက်ပြန်နေနိုင်ဖို့မတ်လတွင်ပါတာပေါင်းစုံကော်မတီကစစ်တပ်နဲ့တွေ့ဆုံခဲ့ကြပေမဲ့ခုချိန်ထိပစ်ခတ်နေတာလို့ဒေသခံတယောက်ကလည်းပြောပါတယ်ဧပြီလ25ရက်နေ့ပစ်ခတ်မှုကြောင့်တန်တော်ကြီးမြို့ဒေမူလောရက်ွက်နေဒေသခံတယောက်ထိခိုက်ဒဏ်ရာရှိခဲ့ပြီးနေနှလုံးနဲ့ထိခိုက်ပျက်စီးခဲ့တယ်လို့ပြောပါတယ်နိုင်ငံရေးပါတီအဖြစ်မှတ်ပုံတင်ခွင့်လျှောက်ထားကြတဲ့ပါတီတွေတဲကပါတီ၅ခုကိုနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဤဥပဒေပုံမှန်၉နဲ့အညီမှတ်ပုံတင်ခွင့်ပြုမှာဖြစ်ကြောင်းစစ်ကောင်စီကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ပါတယ်ပထမအဦးဆုံးမှတ်ပုံတင်ခွင့်လျှောက်ထားခဲ့တဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ကို April 20ရက်နေ့မှာစတင်ခွင့်ပြုခဲ့တာဖြစ်ပြီး April 24ရက်နေ့မှာတော့မြန်မာပြည်သူ့ဒီမိုကရက်တစ်ပါတီကိုအစဉ်အလိုက်မှတ်ပုံတင်ခွင့်ပြုခဲ့တာပါဒီမိုကရေစီပါတီတစ်ကချင်
ခလုံးစဝဒီမိုကရက်တစ်ပါတီနဲ့တိုင်းနာစီလုံးညီညွတ်ရေးပါတီတို့ကိုဧပြီလ25ရက်နေ့မှာမှတ်ပုံတင်ခွင့်ပြုခဲ့တာဖြစ်ပေမဲ့အစဉ်လိုက်တော့မဟုတ်ပါဘူး။အဲ့ဒီနိုင်ငံရေးပါတီတွေတဲကအရင်မှတ်ပုံတင်ခွင့်လျှောက်ထားကြတဲ့ပို့အမျိုးသားအဖွဲ့ချုပ်ပါတီ၊ပြည်သူ့အကျိုးပြုចောင်းသားများပါတီနဲ့မြန်မာဒီမိုကရေစီပါတီတစ်တို့ရှိနေတာဖြစ်ပါတယ်။ဧပြီလ28ရက်နေ့မှာလည်းနိုင်ငံရေးပါတီတီထောင်ခွင့်လျှောက်ထားခဲ့တဲ့ပြည်ထောင်စုတိုးတက်ရေးပါတီဒီမိုကရက်တစ်အင်အားစုလေးပါပါတီတို့ကိုပါတီတီထောင်ခွင့်ပြုခဲ့တာဖြစ်ပြီးအဲ့ဒီနိုင်ငံရေးပါတီနှစ်ခုဟာရပ်ပေါင်း30အတွင်းမှာပါတီမှတ်ပုံတင်ခွင့်ထပ်မံလျှောက်ထားရမှာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ထန်တလန်မြို့နယ်တလန်လူကျေးရွာကိုစစ်ကောင်စီကမနေ့ကမွန်းလွယ်ပိုင်း3:00ကျော်လောက်မှာမြေပြင်မှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ရမှာအရသာပြည်သူ2ယောက်သေဆုံးပြီးကလေးငယ်2ယောက်အပါအဝင်9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။ဒီကြောင့်အသေးစိတ်ကိုတော့ခနုတုံသတင်းဌာနကကိုရောဘတ်ကသတင်းပေးပို့ထားပါတယ်။ချင်းမြို့သားတအူစီရင်တဲ့ဘဟုဌာနချုပ်ဝီတူရီယာစခန်းနဲ့ခွန်မိုင်လောက်အကွာမှာတည်ရှိတဲ့ဂန်လုံးကြီးရွာရဲကနှစ်ချင်းနဲ့ Presbyterian ဘုရားကျောင်းဝန်ကြီးမှာစစ်ကောင်စီကတိုက်လီရင်နဲ့ဘုံနှစ်ကြိမ်ကျဲချသွားတာဖြစ်တယ်လို့ချင်းမြို့သားတအူစီရင်တဲ့ပြောရေးဆိုခွင့်ရှိသူဇလိုက်ချက်နေကပြောပါတယ် Jet Fighter တစ်စီးကတို့ချင်းမြို့သားတအူတမရဘဟုဌာနချုပ်ကနဲ့ခွန်မိုင်လောက်ဝေးတဲ့ဒီအင်ချေ90လောက်ရှိတဲ့တန်လို့ရွာဟာသူချင်းဘုံကျဲသွားတာပေါ့ဘုံကျဲတဲ့နေရာမှာကျောင်းစရာမှာစီဒီယမ်ကျောင်းစရာမှာတူဦးနဲ့ရွာလီ GTU ပေါ့အဲ့ဒါကျဆုံးသွားတယ်ပေါ့နောက်ထပ်လည်းအဲ့ဒီမှာကျဆုံးနိုင်စရာတန်ရာရဒါတွေရှိလာနိုင်တယ်ပေါ့စစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်တန်လုံးကြီးရွာကအသက်60အရွယ် CDM ကျောင်းဆရာမနီဒီမ်နဲ့အသက်38နှစ်အရွယ်ဘူးဖရမ်ကျဲရူတည်ဆုံးခဲ့ပြီးအသက်5နှစ်နဲ့17နှစ်အရွယ်ကလေးငယ်အပါအဝင်ခုနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးကလေးငယ်နှစ်ဦးမှာစိုးရိမ်ရတဲ့အခြေအနေမှာရှိတယ်လို့သိရပါတယ်။ဒါပြင်ဘာသာရေးအဆောက်အအုံအပါအဝင်လူနေအိမ်30နီးပါးလည်းထိခိုက်ပျက်စီးသွားတယ်လို့သိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဟာဟာခါထန်တလန်ကြားတီမီချောင်းအနီးမှာခြေကုပ်ယူထားတဲ့သူတို့စခန်းငယ်တစ်ခုကိုအေဘီလာ26ရက်တကောင်ရမှာလက်လွတ်ရှုံရှုံခဲ့ပြီးနောက်အခုလိုအရက်သားတွေနေထိုင်တဲ့ကြီးရွာကိုချက်မှန်ဘုံကျဲတိုက်ခိုက်လာတာလည်းဖြစ်ပါတယ်ချင်းမြူသားတမတော် CNN နဲ့ချင်းကာကွယ်ပူပေါင်းတပ်ဖွဲ့တို့ဟာအေဘီလာ26ရက်တကောင်ရအချိန်မှာဒီမစ်ချောင်းအနီးစစ်ကောင်စီတပ်စခန်းငယ်တစ်ခုကိုသိမ်းပိုက်ခဲ့ကြပြီးနောက်ထပ်စခန်းနှစ်ခုကိုချက်မှန်သိမ်းပိုက်ဖို့တိုက်ခိုက်စဉ်မှာစစ်ကောင်စီကတိုက်လီရင်နဲ့ဘုံကျဲတိုက်ခိုက်လာတာကြောင့်ပြန်ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်စစ်ကောင်စီအနေနဲ့ချင်းပြည်နယ်မှာလေကြောင်းကနေအရက်သားပြည်သူတွေပြစ်မှတ်ထားတိုက်ခိုက်လာတာနဲ့ပတ်သက်ပြီးစလိုက်ထက်ကယခုလိုပြောဆိုပါတယ်ဒီချင်းတောင်ကိုသူကမာရှယ်လော့ပြုတ်ချွေးသေးသူကိုအရင်ကျင်းရတယ်နောက်ပြီးတော့မှ NUG ဖွဲ့စည်းတဲ့ချိတ်ဆက်နေတဲ့ကျွန်တော်တို့ဒီကိုပြင်းပြင်းထန်ထန်အရေးယူမယ်ဆိုတော့မင်းအောင်ထိုင်ရဲ့စကားအခမ်းရှိထားတယ်အဲ့ဒီမှာကျွန်တော်တို့ကိုအပြင်ကျွန်တော်တို့ကိုပန်ပိုးနေလို့ထင်ရတယ်ဒီသူလူထုကိုအဲ့ဒီလိုမျိုးနှိပ်စက်ပြတာဖြစ်တယ်ဒါကအင်မတန်မှရေးဆက်တဲ့လုပ်ချက်ပေါ့ပြီးတော့သူ့အနေနဲ့ဖြက်လေးဖြက် policy ထဲကဒီသူလူထုနဲ့ကျွန်တော်တို့ကိုအလှမ်းဝေးသွောင်းအောင်အငင်ဆောင်သွောင်းအောင်ဒီသူကိုချင်းချောက်တယ်ကျွန်တော်တို့ကဒီစစ်ကောင်စီကိုမတိုက်အောင်တိုက်ခိုက်အောင်ဆိုပြီးတော့ပြည်သူကိုနှိပ်စက်ပြတာပဲဖြစ်ပါတယ်ပြီးတော့အဲ့ဒီလိုတိုက်လေရင်ဒီလာတာကတကယ်တော့သူ့မှမြေပြင်အင်အားကတော့အင်မတန်မှချင်းနေနေပြီလို့ချင်းနေနေပြီလို့ကျွန်တော်တို့ပြောလို့ရတယ်အဲ့ဒါကြောင့်အဆုံးစုံလေချောင်းကိုအသုံးပြုလာတာဖြစ်တာပေါ့နော်စစ်ကောင်စီတပ်ဖွဲ့ဟာပြီးခဲ့တဲ့မလ30ရက်နေ့ကနေအေဘီလ28ရက်နေ့အထိတလအတွင်းမှာချင်းပြည်နယ်ထန်တလန်ဖလမ်နဲ့မင်းတပ်မြို့နယ်တို့မှာတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်အရက်သားပြည်သူ23ဦးနဲ့ချင်းမျိုးသားတပ်မတော်ရဲဘော်2ဦးသေဆုံးခဲ့ပြီးဖြစ်ပါရယ်ခင်ဗျာခမီးအမျိုးသားနေ့ကိုအမတ်တရားရှိစေဖို့နဲ့တိုင်းသားညီကိုအချင်းချင်းတန်းတူအခွင့်အရေးရရှိပြီးချစ်ခင်ရင်းနှီးစေဖို့ခမီးအမျိုးသားနေ့အခမ်းအနားပြုလုပ်ခဲ့ကြပါရယ်ဖြစ်စဉ်အသေးစိတ်ကိုနရင်ဂျရာသတင်းဌာနကအေးမြက်ခိုင်ကသတင်းပေးပို့ထားပါရယ်73ကြိမ်မြောက်ခမီးအမျိုးသားနေ့အခမ်းအနားကိုမနေ့ကဧပြီလ28ရက်နေ့မနက်ပိုင်းမှာရခိုင်ပြည်နယ်စစ်တွေမျိုးစင်ကူးလင်းရပ်ကွက်ကခေမာမန်တိုင်းကျောင်းထဲမှာကျင်းပခဲ့တာဖြစ်ပါရယ်အဲ့ဒီအခမ်းအနားမှာခမီးလူမျိုးတွေရဲ့ရိုးရာအကဒလိမတန်တပ်ပုံတွေနဲ့ရိုးရာအစင်လာပစ္စည်းတွေပြခန်းတစ်ခုအဖြစ်ပြသထားပါတယ်။ဒါအပြင်ရခိုင်ရင်ကျင်းမုံအဖွဲ့ကရခိုင်ရိုးရာအကလာတွေနဲ့ကပြဖျော်ဖြေကခမင်းရိုးရာအကတွေနဲ့လည်းကပြဖျော်ဖြေခဲ့ကြပြီးဒိုင်းနက်ခေါ်တက္ကမရိုးရာအကတွေနဲ့လည်းကပြဖျော်ဖြေခဲ့ကြပါတယ်။ခမင်းစာပေနဲ့ရင်ကျင်းမုံအသင်းဥက္ကဋ္ဌဦးလေးကျော်ကတော့အခုလိုပြောပါတယ်။ PD ကဖြစ်တာပေါ့ဒီလို
စစ်တီမျိုးပေါ်မှာပဲခိုင်းတာကျင်းပါပြီးတော့ဒီတော့တိုင်းရသားရဲဝန်ကြီးနောက်ဝန်ကြီးနှစ်ပါးတော့ဒီဒီလိုခိုင်းတာတရပ်ပေးတယ်ဆိုတော့ကျွန်တော်တို့တော့ကမိတိုင်းရသားတွေတော့အကုန်လုံးကြည့်ပါတယ်ရိုးရအကားနဲ့ခိုင်းကျင်းဝအကားခွေကသူတို့ကအကားပတ်ပြေရရပြေးတယ်စစ်တုံးကြီးမြောက်ခမင်းအမျိုးသားနေအခမ်းအနားကိုရခိုင်ပြည်နယ်အစိုးရအဖွဲ့ဝင်တိုင်းရင်းသားရေးရာဝန်ကြီးစီးပွားရေးဝန်ကြီးနဲ့ရခိုင်အပါအဝင်ရခိုင်မျိုးနွေစုဝင်တွေဖြစ်ကြတဲ့မရမာကြီးဒိုင်းနက်ခေါ်တက်ကမာရှင်းနဲ့တက်လူမျိုးတွေရဲ့ကိုယ်စားလှယ်တွေကတက်ရောက်ခဲ့ကြပါတယ်။အခမ်းအနားကိုစုစုပေါင်းလူဦးရေ100ကျော်လောက်ကတက်ရောက်ခဲ့ကြပါတယ်။ရခိုင်လူမျိုးစုဝင်တွေဖြစ်ကြတဲ့ခမင်းလူမျိုးတွေကိုအရင်ကခမွင်းခမွေးခမင်းခမင်းရှင်းနဲ့တောင်သာစားတဲ့အခေါ်ဝေါ်ရီအမျိုးမျိုးခေါ်ခဲ့ကြတဲ့အတွက်ကြောင့်ခမင်းလို့တမျိုးရဲသာခေါ်ဆိုဖို့ကို1992ခုနှစ်ဧပြီလ28ရက်နေ့နဲ့28ရက်နေ့တို့မှာမြောက်ဦးမြို့နယ်လောင်ရှိရှောင်းမြို့ဟောင်းမြို့နယ်မှာပြုလုပ်ခဲ့တဲ့ညီလာခံမှာမြို့နယ်ပေါင်းစုံကခမင်းကိုယ်စားလှယ်တွေကတညီတညွတ်တည်းဆုံးဖြတ်ခဲ့ကြတာဖြစ်ပါတယ်အဲ့ဒီညီလာခံကြီးစတင်ကျင်းပခဲ့တဲ့ဧပြီလ28ရက်နေ့ကိုခမင်းအမျိုးသားနေ့အဖြစ်သတ်မှတ်ပြီး2021ခုနှစ်ဧပြီလ28ရက်နေ့ကစတင်ပြီးတခန့်တနာကျင်းပလာခဲ့ကြတာဖြစ်ပါတယ်။ရခိုင်မျိုးနွေစုဝင်တွေဖြစ်ကြတဲ့ခမင်းလူမျိုးတွေမှာရခိုင်ပြည်နယ်အတွင်းကအန်၊ကြောက်တော်၊မြောက်ဦး၊ပုံနာကျွန်း၊ဘူတီတောင်၊ပောက်တော်၊ရတိတောင်စတဲ့မျိုးနွေတွေမှာနေထိုင်ကြပြီးစုစုပေါင်းလူဦးရေ800ကျော်လောက်နေထိုင်ကြပါတယ်ရှင်။မုံပြည်နယ်စိုက်မျိုးဘဟုအကျဉ်းထောင်မှာလက်ရှိဖြစ်ပေါ်နေတဲ့အပူချိန်ပြင်းထန်မှုကြောင့်နိုင်ငံရေးအကျဉ်းသားအများစုဟာအပူရှက်ဖျားနာတာတွေရှိနေပေမဲ့စေကူတာခွင့်မရကြဘူးလို့အကျဉ်းထောင်နဲ့နှိဆက်သူတွေကတန်လွင်တိုင်းကိုပြောပါရယ်အသေးစိတ်ကိုတော့မင်းဟန်တလမုံကစူးစီးတင်ဆက်ပေးထားပါရယ်အကျဉ်းထောင်တည်းရှိနိုင်ငံရေးအကျဉ်းသားတွေကိုထားရှိတဲ့အကျဉ်းခန်းတွေဟာဆိုရင်အခန်းကျင်းတာမျက်နှာချက်မရှိတာလေဝင်လေထွက်ကောင်းစွာမရတဲ့အတွက်လက်ရှိဖြစ်ပေါ်နေတဲ့အပူချိန်ပြင်းထန်မှုတွေကြောင့်အပူရှက်ပြီးဖျားနာတာတွေဖြစ်ပေါ်နေပါတယ်။အပူရှက်ဖျားနာမှုကြောင့်နိုင်ငံရေးအကျဉ်းသား80ထက်မနည်းဖျားနာတာတွေဖြစ်ပေါ်နေပြီးကျန်းမာရေးဆောင်ရှောက်မှုမရတာကြောင့်ဆိုးဝါးတဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့အကျဉ်းထောင်နဲ့နှိဆက်သူတို့ကပြောပါတယ်။တွင်းဆောင်တဲ့ဒီပုတ်ပြားမှာဘာမင်းလည်းကျောင်းမရှိဘူးပလိန်ဒါအာပူလားအပူကြီးလောက်ဦးချောက်တယ်။အဲ့တော့ကျွန်တော်ကစမ်းပိတ်တယ်စက်လိုက်15လို့စမ်းပိတ်တယ်ဗျာနာနာအကြီးအဲ့ဒီအခြေအနေကခန်းတော့ပဲဒီပြောမယ်ဟိုလောင်အိမ်ထဲထည့်ပြီးတော့အပူဓာန်ခံရတာပေါ့ဟိုမှာသူ့ရအပူချက်ပြီးတော့လေအပူရင်ဒါအပြင်းတော့အပူချက်ပြီးတော့အိမ်မှာဖျားတဲ့လူတွေများနေတယ်အပူရှင်ကြောင့်ဖျားနာတဲ့လူကဘူးနိုင်ကျင်းမှလူဖျားနာတဲ့လူပါပဲ80လောက်ကြီးဖျားနာတဲ့နိုင်ငံရေးအချင်းသားတွေကိုစစ်ကောင်စီကစေဝါကူးတော့ခင်မပေးတယ်လို့မိသားစုဝင်တွေကကျမ်းမာရေးအတွက်စေဝါပို့ဆောင်မှာကလည်းထောင်အသွင်းတွင်းခွင့်မပြုတာကြောင့်အဆိုးဝါးဆိုးဖိနှိပ်ခံရတာဖြစ်ပါတယ်နိုင်ငံရေးအကျဉ်းသားဟောင်းတဦးကလည်းအကျဉ်းထောင်တွေမှာကျန်းမာရေးဆောက်ရှောက်မှုလုံးဝမပေးဘဲယောဂါဖြစ်သမျှကိုပါရာစီတမောနဲ့ပါမီတိုနေတာပေးတယ်လို့နိုင်ငံရေးအကျဉ်းသားတွေအနေနဲ့ကျန်းမာရေးမကောင်းမှာကကိုယ့်အချင်းချင်းသာကူညီနေရတယ်လို့ပြောပါတယ်။ကျန်းမာရေးဆောက်ရှောက်မှုလုံးဝ0ပဲဘာမှလုပ်ဘူး။နိုင်ငံရေးဆိုပို့ဆိုးတဲ့စီးကျူးဖြစ်တဲ့ပါရာစီတမောပါမီတိုမဲ့။တွေးတွန်းလည်းပါရာစီတမောပါမီတိုမဲ့။ဖြားရင်လည်းပါရာစီတမောပါမီတိုမဲ့။ဘိုင်းအောင်လည်းပါရာစီတမောပါမီတိုမဲ့။ယောဂအားလုံးကိုဒီနှစ်ခုတည်းနဲ့ပြောင်းရင်စေးစားရင်မကွင့်ရတော့ဘူး။အနိုင်ကျင်းကဘာပဲဖြစ်ဖြစ်ဆိုလဲ့လည်းမကြည့်ဘူး။အရင်ကဖျားပဲဖျားနာပဲနာဘာပဲလဲ့လို့ကိုယ်ချင်းရအဲ့ဒီထဲမှာရှိတဲ့လူတွေချင်းရကျုပ်ဆရာဝန်တွေရှိတယ်ထောင်ကြတာဆရာဝန်တွေအနေပြောအနိုင်တော့ပန်းတော့တော့ဒီမှာကိုယ်ရရအောင်။အောက်ဆေးဝါလည်းဘာမှပန့်ဖို့မှုအပြေဝါမရှိဘူး။ကိုယ်ကပူကင်းရဒီမှာတော့ဒီမှာရှိတဲ့ကျင်းသားတွေအတွက်တကယ်ငြင်းရဲကမ်းပဲ။စစ်ကောင်စီမူမြင်တဲ့အချင်းဦးစီးဌာနတာဝန်ရှိသူတို့ကတော့အချင်းဆောင်တွေအတွင်အပူချိန်ပြင်းထန်မှုကြောင့်အပူရှက်ပြီးဖျားနာတဲ့အချင်းသားတွေမရှိသလိုကျန်းမာရေးဆောင်ရှောက်မှုတွေကိုလည်းပုံမှန်အတိုင်းပေးနေတယ်လို့ဆိုပါတယ်။မူမြင်တယ်မှာတော့နိုင်ငံရေးအချင်းသားတွေကိုစိုက်မျောဘဟုအချင်းဆောင်မှာထားရှိတာဖြစ်ပြီးနိုင်ငံရေးပုံမှန်တွေနဲ့ဖန်ဆီးအချင်းချခံထားရတဲ့နိုင်ငံရေးအချင်းသား210ကျော်နဲ့နိုင်ငံရေးအချင်းသူ90ကျော်ရှိတယ်လို့သိရပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။